တဲ့လိုပဲထိုင်ထိုင်ပဲချိန်နဲ့ထိုင်ထိုင်ဒီခန္ဓာမှာကိုအရှိတဲ့ကိုပြန်အောင်ပြီးတော့နေအောင်ရှုနိုင်ဖို့ကအရေးကြီးပါတယ်ဦးဇင်းတို့ရေကြားအထုတ်လို့ဆိုတော့ပါရတဲ့ဦးဇင်းတို့ရေရောကဒီကိုလေးဝိုင်းပြီးတော့ပြောရမှာစောက်ဝတ်တဲ့စောက်ဝတ်တဲ့အခါကျတော့စောက်သမားလာလို့ရှိရင်မှတ်သားပြရမှာစက်သမားပြန်တော့မှတ်သားပြရမှာအခုတရားကျင့်တဲ့ယောဂီတွေနဲ့တရားအထုတ်တဲ့အခါကျတော့ဒီကိုကျင့်တဲ့တရားတွေကြီးကိုသဘောပေါက်တယ်လေပြင်ကြည့်လို့ပြန်ပါတော့ကျင့်ရပါဒီတရားကြီးကျတော့လေအဲ့တော့ဒီလိုကျင့်ရတယ်ဆိုတော့ဒီခန္ဓာကိုပြန်ရဲပြီးတော့တတိထားပြီးတော့ကျင့်ရအဲ့တော့ဦးဇင်းတို့လည်းကျင့်နေတာခန္ဓာဝေကိုဉာဏ်ရည်ပြီးတော့တတိထားပြီးတော့နေရတယ်ဆိုတော့ခန္ဓာဝေကိုတတိထားပြီးတော့ဉာဏ်နေတယ်။ဒါပေမဲ့ကိုယ်လက်ရဲ့ခန္ဓာကမှားနေဦးဇင်းတို့ပြည့်ပြီ။ခန္ဓာဝေဉာဏ်နဲ့ခန္ဓာဝေဉာဏ်နဲ့ဆိုတော့ကိုယ်သိတဲ့ခန္ဓာတော့လက်ရပေါ့။ပြောပြီးတယ်။တရားဦးဇင်းတို့ကပြောဝင်မယ်လို့ဒီခန္ဓာကိုဉာဏ်ရည်ပြီးတော့တတိထားပြီးတော့ခန္ဓာကိုလက်ပြီးတော့ဉာဏ်တတိထားတယ်။ကိုယ်တို့လည်းထားခဲ့တာဟုတ်ဆရာကမင်းတို့ခန္ဓာမှာလည်းတရားရှိရဲ့ခန္ဓာမျိုးမှာတရားသိရဲ့ခန္ဓာမှာပြန်လဲပြီးတော့နေတတ်မှာတရားရသိရဲ့ခန္ဓာဘက်ကိုပြန်မလဲတတ်နေရင်တရားကျင့်တဲ့ယောဂီကတရားရှိတော့လို့တရားလည်းမသိနေဘူးဆိုတော့ဘောတရားလို့ဆိုတာဟုတ်တရားလို့ဆိုတော့ခန္ဓာဘက်ကိုပြန်လဲပြီးတော့နေနေတဲ့အခါကျတော့ဒီခန္ဓာကိုပြန်လဲလဲဆိုတော့ဒီကြည့်တော့ချောင်းကိုယ်နဲ့ပေါင်းကိုခန္ဓာဖြစ်ပြီးတော့ပြန်လဲပြီးတော့တတိထားရရင်ဒီကိုယ်ကတော့တကယ်အမှန်ပဲခန္ဓာကပြန်လဲရတာဒါပေမဲ့ဆရာသမားတွေပြောတဲ့ခန္ဓာကဒီခန္ဓာမဟုတ်ပါဘူးအဲ့ဒါဦးဇင်းတို့လည်းကျင့်ကျင့်ရင်းနဲ့ကမှဒီတတိထားပါများတော့ခန္ဓာကိုတတိထားပါများတော့မှဒီနာနဲ့အတန်နဲ့တိုက်ကြတော့ဘောရစင်းနဲ့ဆင်းနဲ့တိုက်ရအောင်မောင်းနဲ့အနှံ့နဲ့တိုက်တဲ့အပေါ်မှာကိုသွားကြည့်အဲ့လိုတွေ့တော့ပါဆင်းရဲတော့အောင်ကိုခန္ဓာချင်းပြီးတော့တတိထားပြီးတော့နေတဲ့ဥစ္စာကဒီခြေထောက်ကိုချုပ်နေတော့ခန္ဓာမဟုတ်မှလေခန္ဓာဆိုတာကငါ့ဘူးပေါင်းစုကြရအောင်ခန္ဓာလို့ပြောတာဖြစ်အဲ့ဒီခန္ဓာလေးဒီညုတ်ပေါ်မှာပဲကျေရည်ရုပ်ပေါ်မှာရုပ်ကလည်းပြီးတော့ရုပ်ပေါ်မှာလည်းပြီးတော့ကျေရည်ရအဲ့ဒါကြောင့်မို့ဦးဇင်းတို့တွင်တရားအားထုတ်ရတာကြတော့ဒီရုပ်ပေါ်မှာဖြစ်လာတဲ့ခန္ဓာ၅ပါးကိုမြင်အောင်ရှုနိုင်မှာဒီခန္ဓာရဲ့ခြေထောက်ကိုကြောက်ကောင်းဘူးခန္ဓာမဟုတ်ဘူးဒီခြေထောက်ကိုကြောက်ကောင်းတဲ့ဒီထိုင်ရတဲ့ဒီအောက်ဆက်ဒီလောကအနေနဲ့တော့ရုပ်ပေါ်ခန္ဓာပြန်နေတဲ့အခါကျတော့ယုံမဟုတ်ပါဘူး။ဒီဆရာကျတော့ဒုက္ခနဲ့ကြည့်ရင်ဒုက္ခတော့ဒီဖြစ်ပြနေကြည့်ရင်ဖြစ်ပြတော့သုံးသပ်နကုတ္တနဲ့ကြည့်ရင်သုံးသပ်နကုတ္တအပြတ်တော့ဖြစ်။ယုံကောခန္ဓာ၅ပါးရှိတယ်ဆိုတော့နာနဲ့အတဏ္ဍတိုက်အတ္တနာကိုလာတိုက်တဲ့အခါကျတော့နကုတ္တတိုက်ဆဲနေမှာပေါ့။ဒီနာခန္ဓာနဲ့အတ္တဆိုတဲ့အတိုင်းနဲ့နောက်တိုက်ဆဲနေမှာထောက်ပြန်သွားတဲ့သဘောဖြစ်သွားတယ်။အဲ့ဒါကိုထောက်ပြန်တဲ့သဘောကိုယုတ်လို့ယူလိုက်။ဦးဇင်းတို့ကဒါကိုယုတ်ဖြစ်နေတယ်။အဲ့ဒါကိုတွားနေတော့မှဟောတရားထုတ်တာဒီယုတ်ပုံမှာပဲမြင်ပြီးတော့ဖြစ်နေရတယ်ဆိုတော့အဲ့တော့မှသိရတယ်။အဲ့တော့နားနဲ့ကန်နဲ့တိုက်လိုက်တဲ့အခါကျတော့ထောက်ပြန်တဲ့သဘောရဲ့ပုံပြအဲ့ထောက်ပြန်တဲ့ပုံမှာသင်္ခါရခန္ဓာလေးရောသွားပြီးတော့အကြောင်းလို့ဟာတယ်ကောင်းရအကြောင်းထွက်လို့အဲ့ဒီအကြောင်းထွက်လို့တော့ပြီးသလားဆိုတော့မပြီးအကြောင်းထွက်လို့တော့ပြင်ရခန္ဓာကအနာဝလိုက်တယ်အဲ့ဒါငါဆိုရင်ဒါကဒီခေါ်တဲ့နာကျက်ဆိုရင်ကျက်တော့နာပြင်ရပြေးလိုက်ပြင်ရပြေးလိုက်တော့မှဝိရဏခန္ဓာကအဲ့အနာပေါ်မှာကိုအနာရပေါ်မှာကိုကိုကျက်ရရှိရင်ပါရတော့ခံစားတယ်ကိုအကျင့်မတွေ့ရင်မတရားတာကိုခံစားတယ်။ကောင်းတာတော့ကောင်းတယ်ပေါ့။ကုသိုလ်နဲ့ပြည့်ရင်ကု
ုသိုလ်စိတ်တာယာကအကုသိုလ်စိတ်မလာယာကအကုသိုလ်စိတ်အဲ့ဒါပါဝေဒနာရင်ဖြစ်အဲ့ဒါဒီဝေဒနာရင်ဖြစ်တဲ့အခါကျတော့မသိမှုဆိုတဲ့ဝိညာဏခန္ဓာဆိုတဲ့သိမှုတွေရတယ်ဖြစ်တဲ့ပေါ်ရင်းကရှောင်းသိပေါ့ကျေပေါ့ကျန်လာလို့သိပညာပေးရင်ပညာပေးရအောင်သိဒီအကြောင်းလုံးရဲ့အကြောင်းလုံးရအောင်သိခန္ဓာရဲ့ခန္ဓာရအောင်သိခန္ဓာပြည့်ပြည့်ရင်အသာပြီးပြတ်သွားရလေလို့သိသိမှုဆိုတာကဖြစ်ရဖြစ်ရကိုလိုက်လိုက်ပြီးတော့သိနေတဲ့သဘောကဒါဝိညာဏခန္ဓာဒါဦးဇင်းတို့ဒီခန္ဓာကသိတဲ့ခန္ဓာတော့အဲ့တော့ဒီခန္ဓာ၅ပါးကအာယု၆ပါးမှာဖြစ်ဉာဏ်စင်းနဲ့ဆင်းနဲ့တိုက်တဲ့ပုံမှာလည်းခန္ဓာ၅ပါးဖြစ်တယ်နာနဲ့အတန်နဲ့တိုက်တဲ့ပုံမှာလည်းခန္ဓာ၅ပါးဖြစ်တယ်နှာခေါင်းနဲ့အနားနဲ့တိုက်တဲ့ပုံမှာလည်းခန္ဓာ၅ပါးဖြစ်အဲ့လိုခန္ဓာ၅ပါးဖြစ်တဲ့အခါကိုဒီမပြားပြီးတော့ဉာဏ်သွားတဲ့အခါကျတော့တရားကျင့်တဲ့ယောဂီတွေဒီယောဂီတွေမြင်တယ်ပြီးတော့မလုံလောက်ပါဘူးအပြင်ကိုလည်းကိုယ်နဲ့အတ္တနဲ့နှိုက်ပြီးတော့မလုံလောက်ဘူးဘာဖြစ်လဲဆိုတော့ဒီတိုက်ဆဲတိုက်ဆဲနေပါဘူးမိအောင်တတိထားပြီးတော့နေတော့အဲ့လိုတတိထားပြီးတော့နေတဲ့အခါကျတော့ဒီခန္ဓာ၅ပါးကြီးဖြစ်ပေါ်လာတယ်။အဲဖြစ်ပေါ်လာတာလေးတတိထားပြီးတော့ရှုရတာပေါ့။တရားကျင့်လို့ဖြစ်ရတယ်။အဲတော့ဒီခန္ဓာ၅ပါးဖြစ်ပေါ်တယ်ဖြစ်ပေါ်တယ်ရှုတဲ့အခါကျတော့ရှုလို့မချုပ်ဘူးဖြစ်။ဒီခန္ဓာ၅ပါးချုပ်မှအေးမှာလို့ဒီခန္ဓာ၅ပါးချုပ်မှအေးမှာဆိုတော့ဒီခန္ဓာ၅ပါးကိုချုပ်အောင်ဆယ်လိုလို့ပြီးတော့ရှုလို့ရှုအောင်မလုပ်ဘူး။အဲတော့ဒီခန္ဓာ၅ပါးဖြစ်ပေါ်လာရတာဒီနာမ်နဲ့အတန်နဲ့တိုက်ပြီးလို့ရှိရင်သူကဒီတိုက်တဲ့နေရာလေးမှာပဲပြတ်သွားတယ်အဲတိုက်တဲ့နေရာလေးမှာပြတ်သွားတဲ့အခါကျတော့အာယုကထွက်လို့မရတော့အာယုထွက်လို့မရတဲ့အခါကျတော့ဒီခန္ဓာရအဲ့တော့ကချုပ်တယ်ခန္ဓာရအဲ့တော့အာယုကမထွက်တဲ့အခါကျတော့အကြောင်းလို့ပဲစဉ်းစားထွက်လို့မထွက်မိတော့အကြောင်းလို့ဆင်းမထွက်တော့ပညာပေးရဆင်းလို့တော့ပညာပေးရဆင်းမထွက်တော့ဒီခံစားတဲ့ဝေဒနာခန္ဓာဆိုတဲ့ဆင်းလို့မထွက်ဘူးဝေဒနာခန္ဓာဆိုတဲ့ဆင်းမထွက်တော့ဒီသိမှုဆိုတဲ့ဒီစိတ်လည်းမထွက်တော့ဘူးဒီအာယုထွက်တာကိုသိတော့ဦးဇင်းတို့ကဟိုခန္ဓာ၅ပါးကိုလှည့်ပြီးတော့ရှုနေရဒါကတော့အစပိုင်းကရှုရတယ်ပဲရှုရင်းရှုရင်းနဲ့ဒီခန္ဓာ၅ပါးကပေါ်လိုက်ပေါ်လိုက်ကိုယ်နဲ့ရှုနေရတယ်အဲ့ဒီခန္ဓာ၅ပါးရှုနေရတာရှုပါလားတော့ပြန်မှားပြီးတော့ဒုက္ခကြီးရခန္ဓာ၅ပါးဒုက္ခပြုံးနေနေကိုပြန်လိုက်ပြန်နာလိုက်သိလိုက်ကြားလိုက်ပြန်စားလိုက်ပေါ့အဲ့တော့ဒီခန္ဓာ၅ပါးဒုက္ခပြေးမှန်းသိတော့ဒီခန္ဓာကိုချုပ်အောင်လို့ရှုရတာမျိုးတော့ဒီနာနဲ့အတန်နဲ့တိုက်ဆဲကိုသိမှတရားကျင့်နေရတယ်ဘာဖြစ်လဲဆိုတော့ဒီနာမ်နဲ့အတန်နဲ့တိုက်ဆဲလေးမှာပြတ်သွားတာကိုမမြင်လိုက်တဲ့အတွက်အာယဝရှိပြီးတဲ့ခြင်းပြီးတော့ထပ်သွားတယ်။အဲဒါနာမ်နဲ့အတန်နဲ့တိုက်တယ်တိုက်ဆဲလေးမှာပြတ်တဲ့အချင်းရောက်သွားတော့အဲပြတ်တဲ့နေရာလေးကိုသိနေတော့အားမရှိဘူး။မရှိတော့အာယဝပြုတ်လို့မရဘူး။တော့ရှိမှပြုတ်လို့ရတာကိုမရှိရင်ပြုတ်လို့မရဘူး။အခုတိုက်ဆဲလေးမှာမရှိတော့ဒီအာယဝတို့ထပ်ပြုလို့မရရတဲ့ခံကြတော့အဲ့တော့အာယုံကကိုရက်ဆရာမျိုးလို့သူ့တို့ရက်ပိညာဖြစ်အဲ့တော့အာယုံရဲ့ပြက်တဲ့တိုင်းနဲ့မျိုးသတိထားပြီးတော့နေရတရားပြင့်နေလို့နေရအဲ့တော့အာယုံရဲ့တိုင်းနဲ့မျိုးသတိထားပြီးတော့နေရခံကြတော့ဒီခန္ဓာငါးပါးရှုရတာလေးဒီသူကရှုရမလို့တော့ပဲလေသူ့ဘက်ကဒီအာယုံချုပ်တော့ဒီစိတ်ဒီခန္ဓာ၅ပါးဒီအဖြစ်တဲ့အတွက်ချုပ်ကြောင်းကိုမြင်သွားရဒီချုပ်ကြောင်းကိုမြင်တော့အာယုံ၅ပါးကိုရှုကြလို့မရဘူးရှုမြင်ရတာပဲသူကထွက်နေတာကိုချုပ်ကြောင်းကိုစမြင်တဲ့အတွက်အဲလိုချုပ်ကြောင်းကိုမြင်သွားတဲ့ယောဂီရဲ့ဒီတရားကိုရှုရတယ်ဒါတော့တတ်တာတော့မဟုတ်ဘူးဒါပဲဒီတရားကိုအဲလိုရှုတဲ့အခါကျတော့ဦးဇင်းတို့လည်းဒီချုပ်ရလေးရတာတရားကျင့်တဲ့ယောဂီတိုင်းရောက်ပါတယ်။ရောက်ပြီလည်းအဲ့ချုပ်ရလေးကိုတတိပြန်ပြန်
မိတဲ့အတွက်ကိုကိုချုပ်ကြောင်းကိုမသိကြဘူး။ဒါဦးဇင်းတို့ရဲ့မသိဘူး။ကျင်းပါများလာတော့သတိထားပါများလာတော့မှပြန်ပြန်ပြီးတော့သိရတယ်။အဲဒါဦးဇင်းတို့သိကြလို့ယောဂီတွေလည်းဒီခန္ဓာမှာရှိနေတဲ့ပေါ်ပြတဲ့အဥ္စာကိုဟိုပေါ်တာကိုရှုရတယ်ဆိုတော့ဦးဇင်းတို့ကပေါ်တာတွေလိုက်ရှု။အဲပေါ်တာတွေကိုလိုက်ရှုကြတော့ရှုလို့မဆုံးတာဖြစ်တယ်။ကပေါ်ရရှုဆောင်တော့ထုံးလို့ဆုံးတော့ဒါပဲလေဆိုတော့ညစီဘဝကိုပြီးညဘဝမောနေတယ်ညဘဝကိုပြီးညစီဘဝမောနေတယ်ညစီဘဝကိုပြီးညကမ္မဝါဒီမောနေတယ်အာယုံ၆ပါးကကာရတအာယုံဝိတအာယုံပေါ်နေတဲ့အတွက်ပေါ်ရအောင်ရှုပေါ်ရအောင်ရှုလို့ဒီပေါ်ရအောင်ရှုကြရမှာပေါ့ဒီစဉ်တော့တရားကျင့်နေတဲ့ယောဂီတွေဒီပေါ်တာကြီးရတဲ့ချုပ်တယ်လို့ပြောတယ်ဖြစ်ပြမြင်ရတဲ့အောင်ဖြစ်ပြမြင်အောင်ရှုရတယ်။အဲဒါဖြစ်ပြမြင်အောင်ရှုရတဲ့အခါကျတော့ဖြစ်ပြမြင်လို့မပြီးသေးဘူး။အဲဒါဒီဖြစ်ပြကိုဟိုချုပ်သွားလို့ရှုရတယ်။ဖြစ်ပြမြင်ပြီးတော့ဖြစ်ပြကိုချုပ်အောင်ရှုရတယ်။အဲဒီဖြစ်ပြချုပ်ဖို့ကလည်းသူကဘယ်လိုလုပ်ရှုရလဲဆိုတော့ဒီဖြစ်ပြဒီမြင်လာကြတဲ့အခါကျတော့ဒီဖြစ်ပြကြီးကိုမဖြစ်ပြချင်တော့အချင်းချင်းမြင်ပြီးတော့ဖြစ်ဖြစ်ရှုရတာကိုမြင်မိအတွင်းထဲအစဉ်ကြီးမဆုံးနိုင်တော့အဲ့တော့ဘယ်လိုလုပ်ပြီးတော့ရှုလို့ရှုရမှန်းမသိဘူးဦးဇင်းတို့အဲ့တော့ရှုလို့ရှုရမှန်းမသိတဲ့အခါကျတော့ဒီဖြစ်ဖြစ်ရထိုင်နေဖြစ်ဖြစ်ပဲမြင်နေတယ်အဲ့ဖြစ်ဖြစ်မြင်တဲ့အပေါ်မှာစဉ်းရဲတဲ့အခါကမြင်မိပြီးတော့စဉ်းရဲနေစဉ်းရဲတဲ့ဘယ်လိုကျတော့ဖြစ်ပြောင်းမလို့ကျတော့ဘူးဖြစ်ပြမယ်လို့ကျန်တဲ့အခါကျတော့ဒီဖြစ်ပြရခါမိမိပြီးတော့ဆက်ကရှင်းရနေတဲ့ဒီဖြစ်ပြရခါမုန်းကြီးလာတဲ့တယောက်ဆိုင်မြင်နေတဲ့ဒုက္ခရောက်ဖြစ်ပြမြင်နေရတာကိုဒုက္ခရောက်တဲ့အတွက်ဒီဖြစ်ပြပေါ်မှာမှောင်းနေအဲဒီဖြစ်ပြကိုမြင်ပြီးတော့မောင်းတော့မှမလို့ကျန်တော့အဲ့ဒီတော့မလို့ကျန်တဲ့အခါကျတော့ဒီအပေါ်မှာကိုတတိယကပြီးတော့ရှုလို့ကရှင်ရေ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 နဲ့ဒီဖြစ်တဲ့အပြက်တွေဖြစ်တဲ့ပြက်တွေမြင်ရုံနဲ့ဖြစ်တဲ့ဒီဖြစ်တာကိုရှုပြီးတော့ရင်ဟိုပြက်တာကိုတော့မြင်တော့ပြက်ပြီးတော့ရင်နောက်ပေါ်လာတော့ဖြစ်ပေါ်လာတာကိုမြင်တော့အဲ့ဒီအဖြစ်နဲ့အပြက်ပဲကုစင်းလို့လေကုမိအဲ့လိုကုမိရခါကျတော့ဒီဖြစ်ပြက်ကိုတတိထားပြီးတော့ရှင်ရေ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 နဲ့အဖြစ်နဲ့အပြက်ကြားကိုမြင်သွားတယ်တရားကျင့်တဲ့ယောဂီကဒါပဲဒီအဖြစ်နဲ့အပြက်ကြားမှာသူကဟိုလွတ်ကြောင်းရှိဒါပဲအဲလွတ်ကြောင်းကိုမြင်သွားတယ်အဲ့ဒီအဖြစ်နဲ့အပြက်ကြားလွတ်ကြောင်းကိုမြင်သွားတော့မှအဖြစ်ဘက်လည်းမရဘူးအပြက်ဘက်လည်းမရဘူးဖြစ်ဘက်လည်းမရဘူးအပြက်ဘက်လည်းမရတော့မှအဲ့ဒီဖြစ်တယ်ပြက်တယ်အပေါ်ကနေပြီးတော့လွတ်သွားရတယ်ဒါကြောင့်မို့တရားအပြုတ်တဲ့ယောဂီတွေကြားလို့တယ်ပဲဖြစ်ပြဖြစ်ပြဖြစ်ပြမြင်အောင်ဖြစ်ပြမြင်အောင်ဖြစ်ပြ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 ဖြစ်ပြမြင
ပြည်တာလေးကိုသတိထားပြီးနေရပြန်လက်မြင်သွားတဲ့အခါကျတော့အဲ့ဒီနေရာလေးကိုတည်ရင်ဖြစ်ပြီးသားရင်အဲ့ဒီတဲ့နေရာလေးရောက်သွားတယ်အပြတ်လည်းမရောက်ဘူးအဲ့အပြတ်ထင်မရောက်ဘဲနဲ့ဒီအဖြစ်နဲ့အပြတ်ကတည်စေလေးကိုသတိထားတတ်တဲ့ရုပ်ကြတော့ဒီတည်စေလေးမှာလွတ်နေတယ်အဲ့လွတ်သွားတော့ငါတရားထုတ်ရရုပ်ကြီးကဘာဒါကြောင့်မို့ငါဖြစ်ပြရှိဖြစ်ပြရှိဆိုတော့ဒီဖြစ်ပြတဲ့နေရာဖြစ်ဆိုတော့ဖြစ်ပြတဲ့နေနဲ့ဒီဖြစ်ပြမြင်လာတော့ဒီဖြစ်ပြကိုဘောမလို့ရှင်တော့လေသူကဒီဖြစ်ပြတွေဖြစ်နေတဲ့အတွက်အဲ့ဒါကိုမြင်ပြီးတော့ဟိုညီငွေပြီးတော့မှုန်းလာမလို့ရှင်တော့ဟိုအဲ့မလို့ရှင်တော့မှတတိထားထားပါများလာတော့မှဒီအဖြစ်နဲ့အပြက်ပြန်ဒီတည်စေလေးကိုတတိထားပြီးမိသွားရခံကြတော့မှအဖြစ်ပဲလဲမရောက်အပြက်ပဲလဲမရောက်ဘူးလေဒါနဲ့ခုချားထဲမှာလွတ်မြောက်နေတာကိုအဖြစ်ပြလွတ်တယ်ဖြစ်ပြချက်လေပြောရဖြစ်ဒါဖြစ်ပြချက်လို့လဲဆိုတော့ဒီညာရှိရတဲ့ဒီရောက်ကြရနေပြီဟိုဘာမှမဖြစ်တော့တာဘူးเนาะသူကဖြစ်ပြကလည်းသူကဖြင်းလိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်တာပြက်တာဒီကိစ္စကိုနေရမှာဒီတည်စင်းမှာနေမိရမှာကရောက်ပြီးတော့လည်းဥစဉ်လို့လည်းဒီဟိုဒီတည်စင်းမှာနေတတ်ကမှာရောက်ပြီးတော့လည်းဥစဉ်လို့တည်နေဒါတတိထားပြီးတော့နေရမှာလို့ကိုယ်တော်ကကုသလို့ဟာဒီဖြစ်ပြတယ်မရှိရောဆိုတော့ဘာမှမရှိမပြတ်တော့ခြင်းနေတာဟုတ်ဟိုဖြစ်တယ်ပြက်တယ်ကသူ့ရဲ့သဘာဝတရားကြီးပြက်တယ်ကပဲဒါပေမဲ့ကိုယ်ကြည်စဲကာလရဲ့ချုပ်ကြောင်းလေးမှာလွတ်ကြောင်းလေးရရတော့ဖြစ်ပြတယ်မရောက်တော့ဘူးအပြတ်ပဲလဲမရောက်တော့ဘူးကုသလို့ဒီပမာမိုးကောင်းမပြရတော့ဒီလိုပဲကုသပဲဟောတာပြီးတော့ပြရတော့ဒီဖြစ်ပြပဲနေမှာဖြစ်ပါနေတယ်ဖြစ်ပြနေရရှိနေတဲ့အခါကျတော့ကိုယ်ကဖြစ်ပြမရှိတာအဖြစ်ရရှိရှိတယ်လို့ပြောတယ်။ဒါကခုရှိတာတစ်ခုပဲရှိတော့တက်လာတာလို့တက်လာတဲ့အခါကျတော့အဲတို့ကဥစဉ်ပြနေဘောပြောလို့ရှိတယ်။အဲဖြစ်တဲ့အခါလေးဖြစ်နေရှိတယ်ဖြစ်နေတတိထားနေတာပေါ့ဖြစ်ပေါ်လာတာလေးအဲတတိထားပါလားလို့ပြောတော့ဒါကြောင့်ဒီလိုအတွင်းရဲ့စိတ်တွေကမောလာအတွင်းရဲ့စိတ်တွေကမောလာတာတို့တော့ဖြစ်ရှိနိုင်တော့အပြည့်ကိုများရှိနိုင်အပြည့်ရှိပဲတော့အဖြစ်မရှိတော့အဲဒါအပြည့်ကိုရှိတာပေါ့ဒီလိုအပြည့်ကိုရှိတယ်အပြည့်ကိုရှိတဲ့အခါကျတော့ဒီအပြည့်ကိုတခါဒီလိုရှိရတယ်ဒီလိုရှိတယ်အဲရှိတော့ဒီနိုင်ရွယ်နိုင်ရွယ်တာလာလိုက်ကြတော့အခုညလုံးပဲအပြည့်ကိုရှိတဲ့စိတ်ကမောလာတော့ဒီလိုအပြည့်ကလေးလည်းသိမရှိခြင်းပဲမရှိတဲ့အခါကျတော့ဒီအပြည့်ကိုမရရှိဆိုတော့ဒီလိုရှိတယ်နောက်ပိုင်းကျတော့ဒီအဖြစ်နဲ့အပြက်နဲ့တွဲပြီးတော့ပြန်ရှုလိုက်တော့လုံးဝခြံတော့လိုက်တော့ဖြစ်ရှုလိုက်အပြက်ရေခဲရှုခိုင်းလိုက်အဖြစ်နဲ့အပြက်ပြန်တွဲရှုခိုင်းလိုက်ဒီနှစ်ခုပြန်တွဲရှုတော့အဲရှုမရှုနဲ့အဲရှုမှများလာတဲ့ဒီစိတ်ကြီးကမောလာတယ်ဒီနေ့ဒီနေ့တော့လွတ်ချင်တယ်ဘောတော့ပြီးတော့ချင်လာတဲ့အခါကျတော့အဲ့တော့ကူးစင်းရတို့တော့လည်းလွတ်ချင်တယ်ဒီအာဘူးကလည်းချာတယ်အဲ့တော့လွတ်ချင်လာတော့အာဘူးချာလာတော့ဒီလိုလိုချင်တာကိုပြေးလိုက်တော့အဲ့တော့မှပြီးလို့လေလွတ်မြောက်သွားတယ်။ဒါပြည့်ရတဲ့ကဲအဖြစ်ဒီပဲရှိလို့လည်းမရပြည့်ဒီပဲရှိလို့လည်းမရအဖြစ်နဲ့အပြည့်နဲ့ပြန်ပြီးတော့တွဲရှုလိုက်တွဲရှုပြီးတော့ဒီအဖြစ်ရောအပြည့်ရောလွတ်အောင်သွားရအောင်လို့ဖြစ်ပြတွဲရှုပြီးတော့အဲ့တော့အဖြစ်နဲ့အပြည့်ပြန်တွဲရှုရတဲ့ခါကျတော့ဒီလိုမချုပ်ရအောင်မချုပ်တော့ဒါကိုရှုနေရတော့ဒီလိုရှုတဲ့အချိန်တော့မောလာမောလာကဘာလို့ဆိုရအဲ့တော့အဲဦးဇင်းပြောမယ်ဒီချက်ချက်ဟိုရောက်ပြီအေးပြေးချရရင်ဦးဇင်းပြောတဲ့အပေါ်မှာဘယုတ္တဆိုင်ဒီနားထောင်ဘယုတ္တဆိုင်ဒီနားထောင်ကိုညွတ်သွားလိုက်မယ်အဲ့ညွတ်သွားလိုက်မှာကျတော့ဦးဇင်းကပြင်မောင်းပြီးပြောပြီးတော့အဲဒီနားနဲ့တန်နဲ့တိုက်ရင်ဖြစ်ပေါ်တယ်အဲ့ဒီဖြစ်ပြီးသားလို့ရှိရင်ဟိုပြတ်သွားတယ်အဲ့ဒီအဖြစ်နဲ့အပြက်ကမှလွတ်ကြောင်းလေးရှိတယ်။ဒါမိမိတို့လည်းသိကြပဲ။ကြားလို့လည်းဆရာတော်ကဟောတယ်။ဖြစ်ပြမြင်အောင်ဖြစ်ဖြစ်ပြမြင်အောင်ဖြစ်ဆိုတော့အခုဖြစ်ပြတွေတော့မြင်နေကြတယ်။ဖြစ်ပြလွတ်ပေါ်လာလို့ဒီဖြစ်ပြလွတ်အောင်သွားရမှာကိုကိုယ်ချင်းတွေလည်းအဲ့တော့သူတို့ကလည်းလွတ်ချင်တယ်။လွတ်ချင်နေတဲ့အခါကျတော့ဒီအဖြစ်နဲ့အပြက်ကမှဒီရှိတယ်ဖြစ်ပြရဲ့လွတ်ကြောင်းအဲ့တော့ဖြစ်ပြီးတော့ပြက်တယ်ဖြစ်တဲ့အတွေ့အကြုံကလည်းဖြစ်ပြီးသားလို့ပ
ြတ်တဲ့အချိန်မရောက်ခင်မှာဆရာတွေကတည်နေတာလေးရှိတယ်။ဟောပြတ်ပဲလည်းမရောက်ဖြစ်ပဲလည်းမရောက်ဘဲနဲ့တည်ဆဲလေးရှိတယ်။အဲ့ဒီတည်ဆဲလေးကိုတတိယဖြစ်ပဲလည်းမလိုက်နဲ့အပြတ်ပဲလည်းမလိုက်နဲ့ဆိုတော့သူတို့အဲ့ဒီတည်ရာလေးကိုသူတို့နေနေတာပေါ့။ဒါပေမဲ့တည်ဆဲကိုမြင်တာဆိုတော့တည်ဆဲကိုမြင်တယ်။အလယ်လေးမှာလို့ဘီတီရယ်ဆိုတော့သူတို့ဒီသူတို့သိတဲ့အခါလည်းသူတို့အားလေးဖန်တီးပြီးတော့နေတယ်။ဘယ်လိုပဲနေနေလည်းသူတို့သိတဲ့အခါလည်းသူတို့လို့အောင်တည်ပြီးတော့နေကြတဲ့အတွက်ဒါသူတို့တည်လို့တည်ဆဲလို့လို့သွားရတဲ့အခါတော့ဒါတနေရာတနေရာတော်တော်လေးသက်သာရရသွားတယ်ဗျာ။ဒီဖြစ်ပြောလေးတည်ရလေးတော့မမြင်ဘူးပေါ့။ဒါပေမဲ့အလေကောင်လေးကတည်ရလေးရှိတယ်ဆိုလို့သူတို့အသားလေးပေါ့လို့ဖန်တီးပြီးတော့ညမင်းညင်းညင်းညင်းအဲ့တော့ညအဲ့ဒီဈေးလေးတစ်ခါလဲဆက်စင်တည်းချက်စင်တည်းတည်းထားတော့ဒီမှာပြောနေတဲ့အဲ့ဒီတော့ဘာလဲအပြတ်ပဲရောက်သွားလိမ့်မယ်အပြတ်ပဲပြန်ရောက်သွားရင်ဒီအဖြစ်ပဲတစ်ခါပြန်ရောက်သွားတော့အဲ့တော့အဖြစ်ပဲလည်းမရောက်အောင်အပြတ်ပဲလည်းမရောက်အောင်အဲ့ဒါကဒီတည်ဈေးကိုတည်ဈေးလေးကိုတတိထားဆိုတော့သူတို့အဲ့တည်ပြီးတော့ညင်းနေတော့အဖြစ်ပဲလည်းမရောက်အပြတ်ပဲလည်းမရောက်မရောက်ဘဲနဲ့အတချားထဲမှာသူတို့အဲလူကြောင်ကြီးရသွားကြတယ်ပေါ့သူတို့ကလည်းအဲ့ဒါမှထိုင်တော့ကျုပ်မိုးဖုတ်တရားများတာပေါ့မိုးဖုတ်ကမ္ဘာတရားများတာသူတို့လည်းတရားမဟုတ်ဘူးသူတို့တရားနဲ့သူတို့ပြန်ပြီးတော့ပြပေးလိုက်အဲ့ဒါသူတို့တရားနဲ့သူတို့ပြပေးလိုက်တော့မှကျတော့အဲ့ဒီတော့တရားဖြစ်လို့သူတို့ရှောက်တယ်သူစဉ်းစားတယ်ဒါပြီးတော့သူလည်းထိုင်ကြကြပြီဒီဖြစ်ပြနေအောင်ဖြစ်ပြနေအောင်ဆိုတော့ဒီဖြစ်ပြနေတာတပြည့်လို့ရှိနေတယ်။ဒါနဲ့ဖြစ်ပြလည်းသိဖြစ်ပြလည်းမင်းဒါပြည့်တယ်ကဒီဖြစ်ပြကိုဆိုတော့အတွင်းထဲမှာစုံနေတာလို့ဒီခန္ဓာမှာဒီကိုယ်ရာနေခြင်းရာခြင်းရာနေတောက်ရာတောက်ရာနေထုံရာထုံရာနေခြင်းရာအဲ့ဒီကြောင်းရတဲ့ဘောဖြစ်ပြကိုရှိတာလို့အတွင်းထဲမှာဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်စေတရာဆိုရင်ဒီကအဲ့ဒါကိုဖြစ်တယ်ပြတ်တယ်ဖြစ်တယ်ပြတ်တယ်ကိုရတာမဟုတ်ဘူးဒါအတင်းတာဖြစ်ပြဆိုတာခုခဏကဒီကိုယ်ကနေကျင်းတယ်ကျင်းတာနေတက်တယ်တက်တာနေထုံတယ်ထုံတာနေကျင်းတယ်အဲ့ဒီခုခုတခုကြောင်းလဲရတာလေတတိထားပြီးတော့နေရတာဖြစ်ပြဆိုတာကကိုယ်ကပုံပြီးတော့ပြတ်သွားတယ်ပြတ်ပြီးတော့ထုံတာပေါ်လာတယ်ထုံတာလည်းပုံပြီးပြတ်တယ်ပြတ်ပြီးတော့ရင်ဒီကြိုက်တယ်ပေါ်လာတယ်အဲ့ကြံတာပြဆိုရင်ထောက်တာပေါ်လို့အဲ့ဒါလိုကြောင်းလေးတဲ့သဘောကိုတတိချားပြီးတော့နေရတာဆိုတော့ဒီလိုအရာကိုတတိချားပြီးတော့ပြနေတော့ဟောမှတ်စရာမရှိတော့ဘူးမှတ်စိတ်ကိုဖယ်ပေးပြလိုက်တော့အဲ့တော့ဒီလိုဒီခန္ဓာကဒီကြောင်းလေးတဲ့သဘောလေးတွေကိုပြပြီးတော့ဒီလိုရှုတတ်အဲ့လိုရှုတတ်လာတဲ့အခါကျတော့သို့တော်တော်ကဦးဇင်းတော်ဒီလိုဒီဖြစ်ပြတာကြီးကိုမြင်လို့ဒီလိုလွတ်ချင်တာတော့ကျွန်တော်ဥစဉ်ပြောတဲ့ဒီလိုတဲ့နေရာလေးကိုပြလိုက်တော့သူတို့လည်းလွတ်ကြောင်ရတော့ဒါဥစဉ်တို့မြင်တာပြတော့ဒီရာလေးကိုမြင်သွားတဲ့ဆိုတာကဒီချာကလာဒီဖြစ်ပြီးွားပြတဲ့ထဲရောက်တယ်အပြတ်တဲ့နေရာလေးမှာလာလေးဖြစ်ရပြီးတော့အားမှမရှိဘူးညင်းညင်းတယ်လို့ပြောပြတယ်ညင်းတယ်လည်းမရှိဘူးအဲ့ဒီနေရာလေးမှာသူကတော့ဟောဒီငြိမ်းနေပြီးတော့အားမလို့ရှိဖြစ်တာလည်းမရှိဘူးပြက်တာလည်းမရှိဘူးဘလာလေးဖြစ်ပြီးငြိမ်းနေတယ်အဲ့ဒီနေရာလေးကိုမြင်သွားတယ်ဒီစဉ်ကျင့်တော့အဲ့ဒါလေးကိုတည်ရနေရာလေးကိုပြောပေးရတယ်အဲ့တည်ရနေရာလေးပြောပြီးတော့အဲ့ကျင့်နေတဲ့ရုပ်ကြီးကဒါလေးစိတ်လေးကိုဖန်ရတာလေဖန်တည်ရတယ်အပေါ်ကလည်းမြင်တာကတော့ဖန်တည်တာလည်းမပါဘူးဒီစိတ်ကိုဖန်ရတာလည်းမပါဘူးချားနေတဲ့မှာဒီဖြစ်ပြီးတော့ပြတ်လို့ပြတ်တဲ့နေရာလေးမှာပလာလေးဖြစ်နေပြီးတော့အပေါ်လည်းမှာဘာမှမပေါ်ပဲနဲ့မြင်ပြီးတော့ငြင်းနေတဲ့အဲ့နေရာလေးကိုမြင်သွားတယ်။အဲ့ဒီလိုမြင်သွားတော့ကအဲ့ဒီဖြစ်ပဲလည်းမရောက်အပြတ်ပဲလည်းမရောက်ဘူးလေ။ပြီးတော့ကြောင်းမြင်တော့ကတရားကျင့်တဲ့ယောဂီကဒီအဖြစ်နဲ့အပြတ်နှစ်ခုကြားကိုမြင်ပြီးတော့ပြီးတော့သွားတဲ့အတွက်သိမိလို့လေဒီဖြစ်ပြတဲ့ရေးနဲ့ရှိပါတာပဲ။အဲ့အထုတ်ရတာကြတာအဲ့ဒီဖြစ်ပျက်တွေကိုပဲရှုရတာဖြစ်တဲ့အတွက်အဖြစ်ပဲလည်းမလိုက်နေအောင်အပြစ်ပဲလည်းမလိုက်နေအောင်ဖြစ်ပေါ်ပြီးပြတ်သွားတယ်
ဒီချုပ်သေးဘူးအဲ့ချုပ်သေးနေရတဲ့ဖလာလေးကိုနေရာကိုတတိထားပြီးတော့နေတဲ့ရုပ်ရည်ရောအဲ့လိုမျိုးလွတ်ကြောင်းရှိတယ်အဲ့ဒါကိုဖြစ်တည်ပြတယ်ဆိုတော့ကိုကျွန်တော်ဒီအလဲကောင်ကဒီလွနေတဲ့ဒီချုပ်တဲ့ဒီစဲလေးကပြောက်အဲ့ဒီစဲလေးပြောက်တော့ဒီဖြစ်ပြက်ကိုရှုလို့မဆောင်တာဖြစ်နေတယ်ဒီဖြစ်ပြက်ကိုရှုကြကြတော့အဲ့ဒါကိုမြင်ပြီးတော့လေဒီတရားအထုတ်လုပ်တဲ့အခါကျတော့ဒီဖြစ်ပြက်သဘောကိုရှုကြရောက်ပြရတယ်အဲ့ဖြစ်ပြက်လည်းမရောက်အပြက်ပဲလည်းမရောက်ဝင်နေဒီတရားရဲ့ကာလဖြစ်ပြီးတော့ဒီပြက်တဲ့ချုပ်စဲအလံညာလေးကိုမြောင်ကလေးထားနိုင်တဲ့ရုပ်ကြီးလေးအဖြစ်ပဲလည်းမရောက်အပြည့်လည်းပဲအပြည့်ပဲလည်းမရောက်ပါနဲ့လို့ကြောင်ရမှာဖြစ်တဲ့အတွက်မိမိရတဲ့ဒီတစ်ခါဆိုရင်အထံဆိုတော့မိမိရဲ့ခန္ဓာမှာပြန်ပြီးတော့ရအောင်ဘယုတ္တဇာရင်းနဲ့အထုဇာရအောင်ဒီနေရာကိုကျွန်တော်ရရှင်ကျော်ကျော်ကိုရှင်ရပြောလို့ရရဒီလိုတစ်ချက်လုံးနိုင်ရောပဲဒီနေ့ကနေတော့ဟိုမနက်တော့ဝင်တယ်ကျော်အချက်ဘယ်နောက်ဆက်ထပ်တော့တလိုင်းဖြစ်တော့နိုင်ကြည့်ရအောင်မလို့ဒီလိုသောတရှိကျောင်းလာယူရမယ်သောတရှိကျောင်းလာယူရမယ်အဲကြောင့်ဒီမဟာရံကတော့ကံကောင်းလို့နေ့စုံမင်္ဂဘုရားပြောခိုင်းအဲစောရီတော့ဖြစ်နေတော့ဟောဟောနဲ့ဒီဆန်လဲဝင်တော့အဲကြောင့်မို့ဒီနေရာတွေတာယူပြီးတော့တရားကိုအထုတ်ရမယ်ဒီလိုအမှားပါခန္ဓာမှာပုဂ္ဂိုလ်ရင်းနဲ့ခန္ဓာကိုယ်ရင်းနဲ့အဲဒါကိုဒီလိုခိုင်လို့မှာဒီလိုဖြစ်တာလေးတွေထောက်ပြောလို့မှာဖြစ်တဲ့အတွက်ဘုရားအားထုတ်ဖို့အတွက်အားလုံးတောင်းချင်နမောတတ္တသုံးရေရှင်းကြရအောင်